ဒီဘာဝတရားကလည်းဟာရီယာဝိဓုဥသိဖြစ်တဲ့ယုတ်လကိုဝိဓုဥသိဖြစ်တာဒီဝိဓုတရားကလည်းဟာရီယာလေးပြုတ်ခဲ့တာဘောဗျာဟာရီယာဝိဓုမဟုတ်လားအေးဒီဝိဓုဥသိဖြစ်တဲ့ယုတ်လကြတော့ဒီဝိဓုနဝကကလည်းဒီဝိဓုနဝကကလည်းဒီလောကသာမားဗျာဒီဘက်ကကြည်နေကိုယ်ကက်သေးလားကက်သလားဦးလို့
你别干什么经营，你别给我按我越南民营，我开户了。哎，咱们啊，你别别让你说，你别让别人叫啥，不会叫他不说，叫你那个老叫你名，你别给我按我越南民，别什么聊咱们呀。慢了我，慢没有，慢没有，慢慢没有。你把东家拿个边按东家来给你好，看价子呀，能？哎，你够吧？哎呀妈呀！你这都，你把个来把这都。干不着个了，干娘没在就不了，跟着自己也东西啊。哥。嗯。干娘没在就不了，跟着自己也东西。哥辛苦不啦？嗯。干嘛？哎，那个，你要叫他这边苦不啦？干嘛？哎，咱们有兄弟啊。哎，他妈，干娘那边的有苦吧？刚上班他就苦不啦？哎，干娘没在，干娘那边的有，干娘那边的有个的苦吧？苦逼。大妈爸爸呢？干将，记得有个，跟你爸的，不完美。嗯，干将记得有跟你爸的，大妈爸不喏，葫芦家没干将来皮，谁将来皮？家里葫芦将来皮，阿拉将来皮得有个，跟你跟你爸的，不爸，不爸个不叫，不叫都巴里个，哎，家里叫不叫巴里个，哎。阿平嘞，你看阿平嘞，我们奥兰尼有嘛？哎，这一讲嘛，这家兄弟哪在讲嘛不话？干将来是，谁将来是？家里屋里将来是，阿拉将来是的，有吧？跟你爸聊呀，有吧？有吧？是啊，这把你记住了，都是屁话。阿文尼，爸爸，爸爸，你爸爸，阿卡达达努萨，这就伊达乌达米，都这么干。No, ini mah awal ni warga yang kah, kena baru. Siapa? Awal ni warga siapa tu lah, betul. Petawi, abodezo, wayo, suwajibi, subayo, kandayo. Eh, tadi aku bawa baru, yang tu pun no, udah ni mah nak, nak jare, tak ada siapa pun, tak ada, tiada tu tu. Oh, subayo, subayo, kandayo, kandayo.Siwida, love, love. Maya hari. Tadi tu aji juga biar dekat jalan. Awak ni baru balik sah. Wono, Kando, Rado, Oza, Buda terukiti. Oza terukiti tu. Aharai, Aharai tu. Tu, awak ni bawa cipaga. Tu dah, awak ni bawa cipaga. Awak ni bawa cipaga.Petawi abodezo wayo rubayo kandayo radayo aharayo sebabi. Abu, eri sebab ya agak saja ya boleh dapat laut tu. Kuba. Eri kuba, kan jauh lebih sibula. Sudah. Sejauh lebih sibula. Sudah. Udi jauh lebih sibula. Sudah. Ahara jauh lebih sibula. Sudah. Jadi sedih jauh dari tu ngebau lah. Ah, baik. Kuba.Eh, eri kuba ma, eri kuba ku, seku, eri kuba ku, seku ga udi je, ayo kelalu somaro. Seku. Eri kuba ku, dua udi dah, dua udi dah, oh, seku ga udi dah, seku dara udi dah. Eri kuba ku, seku dara udi je, alu kora ro. Seku dah tengah kelak oh, kau dah dara udi ye. Kau dah tengah kelak.Kana bendera Udi ye. Kana bendera. Aduh, buat Udi dah lo. Aku ni bawa ini sebangga. Aku ni bawa dia dia mila nale nale orang cuma ada guru dua. Abi cari ni dah. Aduh, buat Udi dah lo. Aku ni bawa sebangga. Agaknya dah dia buat dia buat aku Udi dah mula. Dia buat aku dia Udi dah lo. Kana bendera juga. Eh, kana bendera ka Udi dah. Kana bendera ka Udi ye.Aku kagelar lembaga. Karena data kagelar. Tuk data kagudi ye. Tuk data kagelar. Tuk data kagudi ye. Tuk data kagelar. Mula tu, gayung saya baru jual. Saya yang jual. Nada yang jual, saya dah jual. Jual mahu, nada yang jual mahu.
နော်တပြောဟာဒီလိုငယ်ကကိုမားခဲ့တာတွေမှတ်တာကနော်အဲ့ဒါကိုတော်တော်ကဒီကမှားတာဒီကြားခွဲတဲ့နဲ့ကိုတို့ကထပြီးတော့တပြောငယ်ငယ်ကမှားတဲ့နောက်ကိုတို့ကအော်လန်နီနော်ကိုတို့ကအော်လန်နီတဲ့အော်လန်နီဆိုတော့မောင်းမောင်းပဲမကောင်းတဲ့နည်းဥစားကြီးနော်အော်လန်နီကိုတို့ကမားတယ်ဥမာအဲ့နော်အဲ့ဒီကိုပါကိုသက္ကုသာရကဥသိယသက္ကုသာရကကလသောတာပတ္တရာကဥသိယသတ္တရတကကလကကာရံသာရကဥသိဖြစ်ယကာနာရတကကလဒိဝပတ္တရာကဥသိဖြစ်ယဒိဝသတ္တကကလကာယပတ္တရာကဥသိဖြစ်ယကာယသတ္တကကလဣတိဘာဝယောကဥသိဖြစ်ယဣတိဘာဝသတ္တကကလဘုံဘာဝယောကဥသိဖြစ်လို့ရှိယဘုံဘာဝသတ္တကကလဟရိယဝတိယောကဥသိဖြစ်ယပုထောရတကကလဒီဝိတာကဥသိဖြစ်လို့ရှိယဒီဝိတာနာဝကကလဒါပဲဆိုတော့ဘာမကိတ္တံလို့ဒူးဆိုရနော်အဲ့ဒါဒီဘက်ကသီးပေစီဒါတပြည့်ဝဒါကိုတော်တို့ကံမဇာယုတ်ပါကံကြောင့်သာဖြစ်တဲ့ယုတ်ကဘူပါကံကြောင့်လည်းဖြစ်ဖြစ်သိကြောင့်လည်းဖြစ်ရာဇိဥတုကြောင့်လည်းဖြစ်အာဟာရကြောင့်ဖြစ်လည်းဖြစ်တဲ့ယုတ်ကဘူပါပေါင်းလိုက်တော့သံဃာကံကြောင့်ဖြစ်တဲ့ယုတ်တွေသံသာမပါပဲနေရင်သံမပါပဲနဲ့မေးရင်ဘယ်လောက်လဲ18ကံကြောင့်ဖြစ်တဲ့ယုတ်ကဘယ်လောက်လဲ18ပါ18ပါကံကြောင့်ဖြစ်ကံကြောင့်သာဖြစ်တာက18ပါဒီအဲကွာကိုပါလုံးပြန်ပြီကွာရှင်းပါလေနေဟဲ့ဒါရကလားပြောတာကံကြောင့်လည်းဖြစ်တဲ့ယုကကိုပါကံကြောင့်လည်းဖြစ်ဇာနာရီကြောင့်လည်းဖြစ်တဲ့ယုကလည်းကိုပါငါကူပေါင်းတော့ဟောကံကြောင့်ဖြစ်တဲ့ယု18ပါဒါမပါတော့ဘူးကြတော့နော်ကဲစိတ်ကြောင့်သာဖြစ်တဲ့ယုကသူလေကြည့်ပါလားဝိညာဉ်ဝိညာဉ်တိထာယံစေတသာဘာလို့ပါဘူးလားသိကြောင့်သာဖြစ်တဲ့ယုကဘယ်နှပါတော့နှပါသိကြောင့်သာဖြစ်တဲ့ယုကနှပါဟုတ်ပြီနောက်တစ်ခါလာခဲ့နော်ကဲသိကြောင့်လည်းဖြစ်ရာဇီဥတုကြောင့်လည်းဖြစ်ဒီကသီတော်တတယုသာတော်သီတော်သီတော်သိဘူးလားကိုတော်တို့နားသိဘူးလားဥဒ္ဒနိမဒီကအနဲ့လည်းမရှိဘူးအဖြူလည်းမရှိဘူးဒီလိုတွေးနေတာတွေးနေတာဟမ်သိကြောင်လည်းဖြစ်နော်ရာဇဝိကြောင်လည်းဖြစ်တဲ့ယုကဘယ်လိုတော့တတယုတ်တတယုတ်စိတ်ဥတုအာဟာရ၃မျိုးကြောင့်ဖြစ်တဲ့ယုကဘယ်လိုလဲသုတတာသုတာဥပဒါမုဒ္ဒတာဥပဒါကမညာတာဒီပါဠိတို့သုတာဒိဋ္ဌိယမုဒ္ဒစိတ်တာဟာရိတံဘောတိရဲ့လူဆိုတော့သိကြောင့်ဖြစ်တဲ့ယုတ်ကိုသာကြည့်တာပြီးတော့များဒါမပါဘူးဒီကပြောတာကိုနားသိဆုံးရတယ်သိကြောင့်ဖြစ်တဲ့ယုတ်ကိုဒီပါဠိပြီးတော့5ပါဟုတ်ကဲ့လား6ပါဒီပါဠိတို့ဒီပါဠိအစဉ်တိုင်းကာယဝိညာဉ်ဝစီဝိညာဉ်တတယုတ်ရူပတာလောဓာရူပတာမုဒ္ဒရာရူပတာကမညာတာ၆ပါးတိရအောက်ကအောက်ကကိုပါကကံကြောင့်လည်းဖြစ်သိကြောင့်လည်းဖြစ်ရာသီဥကြောင့်လည်းဖြစ်အာရကြောင့်လည်းဖြစ်ဆိုသူရောထည့်လို့များဘူးလားဆရာဆရာတော့ဘယ်တော့တို့၅ပါးဒီ၅ပါးကဘာကြောင့်ဖြစ်တဲ့ယုတ်တို့သိကြောင့်ဖြစ်တဲ့ယုတ်ဩသိကြောင့်သိကြောင့်ဖြစ်တဲ့ယုတ်၅ပါးမှတ်တာအဲ့ဒီ၅ပါးမှာနော်အဲ့ဒါသူ့တရော်လည်းနဲ့အမှတ်ဖြစ်တယ်ဗျာနော်ကာယဝိညာဉ်ဥသိဖြစ်တာလည်းရှိတယ်ဝစီဝိညာဉ်ဥသိပြီးတော့ဖြစ်တာလည်းရှိတယ်ဟုတ်လားကာယဝိညာဉ်ကသိကြောင့်သာဖြစ်တာမဟုတ်လားဝစီဝိညာဉ်ကလည်းသိကြောင့်သာဖြစ်တာမဟုတ်လားဒီလိုဥသိဖြစ်တာလည်းရှိတယ်နောက်တကသတ္တောသိတော်သူတော်ဆိုတဲ့တိုင်းနော်သတ္တဥသိဖြစ်တာလည်းရှိတယ်နော်သိကြောင့်ဖြစ်တဲ့သတ္တဥသိဖြစ်တာလည်းရှိတယ်လေဥဒ္ဒရိတ္တဥသိဥသိတ္တဟာရီသံဝတိဆိုတဲ့တိုင်သူတို့ပါဝင်ပြီးတော့ဖြစ်တာတွေလည်းရှိတယ်ဗျာနော်အဲ့ဒါကြတော့ကိုရောက်မှပြောမှဖြစ်မှာဒီမှာပြောလို့မရတော့ဘူးကမ္မဇယုတ်ကကိုကြီးကတော့သိပြီလို့ဖြစ်ကြတာလေနော်သိစ္ဆာကလ6သိတယ်6သိကတော့ဒီမှာပြောလို့မရတော့ဘောဒါပေမဲ့သိစ္ဆာယုတ်ကဘယ်ပါတော့15ပါသေးလာရသိကြောင်ဖြစ်တဲ့ယုတ်ပါလေ15ပါဒီ15ပါကအသုဘွက်ဟုတ်လားအသုဘွက်ဖွဲ့ပြီးကြလားဖြစ်တဲ့ခါကျယုတ်ကလာဘယ်နှစီးတယ်တော့6စီးမဟုတ်ဘူးလားဒီပါကလာပါမှာလေသိကြောင်ဖြစ်တဲ့ယုတ်ကလာဘယ်နှစီးတော့6စီး6စီးကိုတို့ဘာတိကောင်းစီးကအထက်ကတတ်တာလို့ဒီရောဒါပြောတာ
net in the beginning, Laga Yare. Now Laga Yadi Udiyaka Yoga, everybody got that. I do. I don't think you do that. Do that, Hadi, and do the Hari Sambodi. Oh, Yadi Udiyaka Yogi, Yodiya, and the Mahi Yogi. The Doma, the Doma, and the Bodhiya, though. Dombo, Dombo, Matar, eh? No, I didn't know what I do. You do that. Say that they didn't want to wear. They got it. They didn't want to do it. They didn't. They got it. They don't give it down. No, do that. You know, I won't like it. You might let you got it. Why you got that? Do that. Do that. I won't like it. Do I let you? No, I didn't know what you want. I don't want to do that. I don't want to do that. I do bound for you. I just did it. I got it. ဒီဘောင်းဖွဲ့တယ်ခုတို့ဒေကူဒေကူကုဒုဇာယုကလာတန်တိတို့ဒေကူဒေကူနောက်လာခဲ့အာဟာရကြောင့်ဖြစ်တဲ့ယုကဘယ်နှပါတော့ဘာတိဘယ်နှပုတ်ကြည့်ရမှာတော့နှပုတ်နှပုတ်ဘယ်နှပါတော့ဆနှပါဘယ်နှပါတော့ဆနှပါဘယ်နှပါတော့ဟုတ်လားအဲ့ဒီဆနှပါကလည်းပဲအစုအပေါင်းဖွဲ့ဖြစ်တော့ပဲအဖွဲ့ဘယ်နှဖွဲ့တော့နှပွဲနှပွဲမှတ်ထားခဲ့ဒီကကြီးကန เนาะเดี๋ยวอ่ะกูก็เลยเกเรมาแล้วทําจ๋าแล้วมัดแล้วเนาะทีนี้เนี่ยโพธิโพธิ์อ่ะไม่รู้สิจริงๆเนาะกูก็เลยมีชื่อเด็กมาจ้ะแล้วตะบี้นี้แท้ๆโยดะเด้เนาะตรุอ่ะตรุก็ล่ะนมนเนี่ยโพธิโพธิ์อ่ะเนาะไดมุไตเป็นนี่ล่ะเบ็ดแท้ๆมาลงกูก็กูอ่ะดูจี้ก็โยดะมาก็ดูจี้กูอ่ะก็โยดะโดอ่ะนี่เป็นบางด้านเนี่ยกูรู้ทุกคน ကိုယ်တော်ထဲမှာအလွန်ချွန်းတဲ့လူကဖြစ်တော့နော်အလွန်ချွန်းတဲ့လူကအလွန်ချွန်းတဲ့လူဆိုတာကိုယ်တော်တရားတယောက်ပါခဲ့ပြီနော်ဒါပဲပြီးပြီနော်ဒါကယူဝသမုဌာနာပြန်ပြောတာဟုတ်လားဘာကြောင့်ဖြစ်တဲ့ယုတ်သေရှိပါသေကြောင့်ဖြစ်တဲ့ယုတ်သံဃာပါယာတိဥဒ္ဓကြောင့်ဖြစ်တဲ့ယုတ်သံဃာပါအာရကြောင့်ဖြစ်တဲ့ယုတ်သံဃာပါသံဃာပါ ဘာကြောင့်မှာမဖြစ်တဲ့ယုတ်ကနိဗ္ဗာန်ဒီဒီကဲဥပကလာပါသွားမယ်ဧကုပ္ပါဒာဧကနိရောဓဧကနိစ္ဆယသဟောသဟဥတိနောဧကဥတ္တိဥပကလာပါနမဟုတ်ကဲ့ကဲဘုရောလက်သာဟုတ်ဧကုပ္ပါဒာဟုတ်ဧကုပ္ပါဒာဧကနိရောဓ เอกามิเตยะตะหาอุทีโนเอกาอุตติรูปะกะลาปานามาโหติเกสิภิอะนะภะเอกวาราตุโดภิเสสิกุณฑีละกาเอกานิโรธาตุโดชุจินสิกุณฑีละกาเอกานิเตยะตุโดมียามาโหสิกุณฑีละกาอุตตวาภิเว ကောင်းပါနာယုကလတုံကြီးကောင်းပါနာယုကလတုံကြီးနော်အဲ့ဒါဆရာတော်အနေပြည့်တဲ့သူရေနော်ကျေစားစားလိုက်ကြအောင်လို့ဉာဏ်ဉာဏ်စားစားတဲ့ဥပ္ပဒေကိုမေးမယ်နော် ยุคละโตมีกะสะเมยะเนาะเป็นนิสีโตยุคละโตมีบาตะนี้20โตยุคละโตมีบาติโอเคเนาะปะดูโรสิ20โตยุคละโตมีบาตะนี้ปะดูตะวาอิสีโตยุคละโตมีบาติ ดาเวตุอ่ะมีบาดีเนี่ยยี้หาโลเนาะโคบาดีเนี่ยก็ลูกไม่อยากล่ะอืมอเบโก20ดีโตยุคละโคบาตะนี้แกล้วยล่ะอเบโกเนี่ยดีล่ะเวดีโตดีโหดอกกูเนี่ยมีล่ะดีดิอเบโก20ดีโตยุคละโคบาตะนี้ อตุตวาภิสิสีโตโยปังโตโก20ดีโตยุคละโคบาตะนี้ดาเวกูรู้อ่ะมัจฉะดากูรู้อ่ะดีๆเลยรู้จริงมาอ๋อมา
ြီးမှတွေးတယ်ပြီးတော့တွေးတတ်တာတပည့်တော်ငယ်တင်ကာလတုန်းကအနဲ့တိုင်နဲ့တိုင်ပဲပြီးတော့ကျန်တာဘာဟန်ဒီအကြောင်းနဲ့ဝက်ကြတိတော့ပုံရအကြောင်းနဲ့ပြီးတော့ပြောမှုဆိုမှုလုပ်လို့ပါဒီမှာတော့တပည့်တော်အယူဆတယ်ပြောရရင်တော့စာရန်ဆိုတာအနဲ့တိုင်ပြီးတော့ညီကိပေးဖို့နဲ့တော့ကနော်အဲ့ဒါကြောချာလို့တဲ့ပြီမချတဲ့လူစဉ်ကိုယ့်အကူတိုင်ရတာလေနော်စာရဝန်းကြီးပြီးတော့စာရဝန်းကြီးပြီးတော့တခုတော့ကြည့်တော့စာရဝန်းကြီးကအနဲ့ချပေးနော်ဒီလိုပါလေနည်းနည်းပြောဒါပဲအခုဟာကိုတော်ပြုသာရန်ရောက်ရေအကုန်လုံးဆရာကြီးပြောသမားနောက်ကလည်းလိုက်ရည်တာပြီးတော့ကိုကကိုကြီးပြီးတော့ကိုကြီးထတာကိုမဖတ်ကြဘူးသင်္သောတိကလည်းနော်ဟိုသင်္ဒိယသာဝရကိုသောတိကတခါတခါကြည့်ပါတာမမှန်လို့ပဲကိုကြီးထတဲ့သာကိုကကိုကြီးထတဲ့သောတိကလည်းကြီးထတဲ့သောတိကသာတိကလည်းပဲကြည့်ပါတာတခါလည်းသောတိကလည်းဓာဂတိလိုဖြစ်ခြင်းဖြစ်တာကိုရင်ဓာဂတိလိုဖြစ်ခြင်းဖြစ်နော်ဒါလေဒါအောက်ကြီးဒါအိမ်အားနေတော့ဝင်နေကြရှိဒါကိုတော်တို့တပည့်အပြည့်ရောဒါတပည့်ရောဒါအရှင်သားတို့ကလည်းလူလူလားလားတက်တဲ့တပည့်ရောလည်းထဲသွားတယ်အဲဒီလူလူပြောတယ်အရှင်သားတို့တပည့်ရောပြောတာတက်ခါတယ်အပြည့်ရောကလည်းနိုင်နေနေမပြောနိုင်နဲ့ဒီလိုသာပြောမယ်ဆိုရင်အရှင်သားတို့လည်းလက်မခံဘူးသိဆုံးမှာပဲဒီမျိုးလည်းသိဆုံးလည်းမှန်တယ်ကွာမှမနိုင်နေတယ်အဲ့လိုပြောတာမပြောချင်ဘူးကွာနိုင်ရင်လို့ပြောတာနော်အဲနိုင်ရင်ပြောရင်သူတို့တော့လက်ခံလောက်တယ်သိခံလောက်တယ်ဆိုတဲ့အသိဉာဏ်ကိုသူတို့ပြောတာနော်ကိုယ်ကနိုင်နေနေလောက်သိချင်တဲ့သဘောကဒါပဲနော်ဘုရားတည်တော်ကိုအမှုကြောင့်ပြောရတာလေဒါကြောင့်သိပဲငရေကလည်းနည်းနည်းတော့ပြောခဲ့တယ်အထုကိန်းတိုင်းမှာတည်းသူတို့ပြောခဲ့ကြတယ်ဘုရားတိုင်းမှာတည်းသူကြတာဒေါရိကတို့ကြတယ်ဓာတိကဖြစ်လိုက်ဓာဂတိဖြစ်လိုက်တောင်းပြရမှုဖြစ်နော်ဒါလည်းဒီနော်အဲဥပဒေချင်းစီတော့ရုပ်တို့ကိုတစ်ဆက်စီတော့ယုတ်ကလကိုခေါ်ပါသည်နော်ဘာဖြစ်၍ဟောနော်ဘာဖြစ်၍ဒီကဥပဒေချင်းစီတော့ယုတ်တို့ကိုတစ်ဆက်စီတော့ယုတ်ကလကိုခေါ်ပါသည်ဟောဒီနဲ့တည်းမပါဘူးခေါ်ပါသည်ဆိုတာမပါဘူးဘုရားတည်တော့ပြုတ်ချင်းဘုရားတည်တော့ရကောင်းတယ်လို့သိအောင်ကိုတို့ပြောတာနော်ပါတိဝိသဘာဝိကုံသောယုတ်တို့ကိုသတဲ့သီသောယုတ်ကလကိုခေါ်ပါသည်။ဤတော့သူတော်မိယာမဘုရှိကုန်ဤရှိ၍အတုတကွာဖြစ်ခြင်းရှိသောယုတ်ပေါင်းတို့ကိုသတဲ့သီသောယုတ်ကလကိုခေါ်ပါသည်။အပြည့်ဆုံးမှုဟုတ်သူတော်ဖြစ်ခြင်းလူသည်သူတော်ဆုံးခြင်းရှိပေါ်သည်ဖြစ်၍သူတော်မိယာမာဘုရှိကုန်သည်ဖြစ်၍အတုတကွာဖြစ်ခြင်းရှိသောသူအပေါင်းတို့ကို20တည်းသောယုတ်ကလုံးခေါ်ပါသည်ဒါပဲနော်အဲဒီငါဖြစ်ခြင်းရှိကုန်သည်ဖြစ်၍ဆိုတာသူဖြစ်ပေါ့ကွာရပြောပြောသူဖြစ်မိစ္ဆာသိသိမြဲအစကဤဘုရားရဒီလိုသာဤကလာမနာဝတ္ထုပါလေဒီကဲဒီကောပါတာဤကနေလို့တာဤကောဖြစ်ပါတယ်နော်အတူပြေပြောပါအတူပြေပြောပါအတူမိဒါပဲဘေးကိုအတူမိတာလို့မာဘုတ်ကိုအတူမိတူမိတာပေါ့အတူပြေအတူပြေမာဘုတ်ကိုအတူမိ၍ဘာဖြစ်တော့ဒီဘာဖြစ်တော့ဒီဘောင်းတို့ကိုဘာလို့လက်ဆက်ဒီတော့ဥပ္ပါဒုခေါ်ပါသည်ဒါပဲနော်အဲ့ဒါဆရာတော်ပြီးတဲ့အနေပြီးတဲ့တိုင်ဒီတော့ပြောကြတာဆရာတော်ပြီးတဲ့အနေကိုပြောင်းပြန်ပြန်ပြီးလေရတာပဲနော်ဒီကဝီ20တည်းသောဒီပကလာပါနာမယုတ်ကလာတို့ကြီးပြီနော်ဟာဆုံးရပြဒါပဲကျွန်တော်တို့ခုပြတာကနော်ဒီပကလာပါနာမကလိင်္ဂအခုဒီပြောကဒီပကလာပါနာမကိုတုံရလို့ပြန်လာနော်ဒုက္ခရပြန်လေရတာရကောင်းတာပဲနော်ဒီကောင်းဒီ20ဒီတော့ဥပက္ခလာပါနာမယုတ်လက်တို့ကြီးသည်ဧကုပါရာဒုသောပြင်ရှိကုန်ပြီဖြစ်လည်းကောင်းဧကနိရောဓဒုသောထုတ်ခြင်းရှိကုန်ပြီဖြစ်လည်းကောင်းဒီကနေ့ဒီလိုရမယ်ဧကဝတုကဒုသောမြာမှာဘုရှိကုန်ပြီဖြစ်လည်းကောင်းဘာဟုံးဒီတော့အတူတူကဖြစ်တဲ့ရှိကုန်တော့ယုတ်တို့ဒီဒါပဲဒါလိင်္ဂဖြစ်သွားပြီနော်သောတိကသူသည်တပည့်တော်ဖြစ်တဲ့နဲ့တိုင်းသောကိုရင်ကြီးသောတိကသူကတုံလေးရ
နော်ကိုရင်ကြီးကလူကနော်ဒီတော့ရှိတဲ့နဲ့ဆင်းတော့ထိုင်တော့ကိုရင်ကြီးဟောတုံးမရသောတိကကြီးဟောလင်ကရောက်ရပြောရံပြောတော့မမှန်ဘူးလားနားလည်တယ်မဟုတ်လားဦးဇင်းတို့လုတ်တတ်ရတယ်ကိုတော်တို့လုတ်တတ်သေးခြင်းလို့ချက်တာနော်ကိုတော်တို့ကဒါကလည်းပါတယ်ကွာဟန်ဆက်ကြပြီးဒီကလာလုတ်တောက်ကြီးလည်းယူသားတော့အောက်မှာအဲ့ဒါတော့ခွေးရီကြောင့်မှမတည်မဲနဲ့လုတ်တက်တယ်နော်ဟုတ်ကလားသောဒီကဟဲ့ဆောင်ဟန်ဆက်ကြပြီးလုတ်တောက်ယူသားတာခွေးရီကြောင့်မှမလုတ်တက်ဘူးလားဟဲ့လုတ်တက်တယ်အေးလုတ်တက်ပါတယ်နော်ဒါကြောင့်များသောပြအီနိုရဲ့ယုံညာနေအောက်တန်းသားတွေလုတ်တဲ့အလုပ်တွေခွေးတောင်လုတ်နေတာလေကွာဝိဒံလည်းဝါလည်းအတူတူရတော့တဲ့တန်းကားကြီးကြပဲအေးဒီနေ့ကျူကပြီးတော့လေးထိနေတာကိုရောကိုတို့မှမဟုတ်ဘူးသူတို့လည်းကိုရောကိုအားစက်ခိုင်းကြီးတွေကလားအဲလူကသိမ့်ဘူးညက်ချက်လို့နေတယ်ပြီးတော့ထိတ်ကျူရထင်းရတာအဲကျူရထင်းစီတယ်လို့ပြောတာအရှင်ကျားတို့ကတက်ရယ်ဆိုတော့ရှင်ကျားတို့တက်ရယ်ကထင်းကြတယ်ပိုးပြီးတော့တန်ဖိုးရှိတယ်ပြီးတော့ကကြတယ်နော်ဒီနေရာတက်နေတာသိကြပြီဆိုဒီခါလေတန်ကြီးကနည်းနည်းတက်သွားတာနော်အမြင်နည်းနည်းတော့အဲမထင်းတတ်ပြီဆိုရင်လေတန်ကြီးကြမြင်ဒီခါလေလုံးလုံးတန်ကြီးကိုဘာမှမရှိအောင်ကြားသွားတယ်ဒီလိုအဲ့လိုအဖြစ်ဖြစ်နေတာနော်ဒီရပြီနော်အဲရုပ်ကလာ20တတိပြီးတော့ဟုတ်လားအတူရဲ့အတူရဲ့နော်ငါဘုကိုအတူပြီးဒီခါလာဒီဘက်ဖြစ်တဲ့ယုတ်ဒီကိုဘာလို့ခေါ်တာတော့ယုတ်ကလာလို့ခေါ်တာဟုတ်လားအတူလဲဖြစ်တယ်အတူလဲပြတ်တယ်ဘာဘုကလည်းအတူဖြစ်တယ်အဲ့ဒီယုတ်ဒီကိုဘာလို့ခေါ်တာတော့ယုတ်ကလာလို့ခေါ်တာဟုတ်လားကဲဒါကဲတတဇီဝိတံအာဟုဇောအာဟုနိဘောဂရူပိသသေကုဏသဟသေကုဓာတကံဒီပါဝတိသေသာသောဇာဓာတကံခန္ဓာဓာတကံဒီဝဓာတကံကာယဓာတကံဧတိဘောဝတ္တကဘုံဘောဝတ္တကဝုဒ္ဓသတိတေတိရေကမယောတိတကဟောဟောတိဘောဂရူပမေဝဒိဋ္ဌိနာသဟဣဒ္ဓလောကံဒိဋ္ဌလောကံဒီပောဝသတိဟုတ်ကလားဤမေနဝကမ္မသမုဒ္ဒနာကလားသာဟုတ်ကလားကဲကိုရတို့ပါဠိလေးတော့တစ်ခါတော့ဖတ်ပါဦးဗျာတို့တာနာဒိဋ္ဌိတံအဝိနေဘောဂရူပိသသကုဏသဟသကုတတကံဒီပောသတိတထာသောတာတိသတေဟေးဒီလိုကြားသွားတယ်ဇာသောတာတိတတေဒီလိုမပါဘူးထို့တထာသောတာတိတတေသောတာတတကံကာလတတကံဒေဝတတကံကာယတတကံဣတိဘာဝတတကံဘုံဘာဝတတကံဝုဒ္ဓတတကံစေတိယထာကာမရောစေတဗံအဝိနေဘောဂရူပမေဝဇိဝိတေနသဟဇိဝိဒါနောကံဒီပောဥစတိဣမေနဝသမ္မာသမ္ဗုဒ္ဓနာကလာပါအေးကဲအဲ့ဒီပါဠိကြီးကအနက်မောင်ကသေဝတိကအဲဒီဝတိကဘေးဇာတိကနော်ကဲအနက်မောင်ကသိပြီတို့တာတာဒုလတတိတော်ယောကလာတို့တွင်နော်ဒီလိုအီကိုပါလို့ဒီသွားသာသာမှာဗျာနော်ဇီဝိတံဇီဝိတာယုတ်ကို၎င်းအဝိနေဘောဂရူပင်သာအဝိနေဘောဂယုတ်၈ပါးကို၎င်းသကုနာသကုပတတာနေသဟာတကွာဖြစ်သည်ရှိသောသကုတတကံဒီသကုတတကဟူ၍ပေါ့သတိစဝါယီတထာသောအတုသောတာတိသောတာပတ္တာသာရှိသောယုတ်တုနှင့်သတေတကွာဖြစ်သည်ရှိသောသောတာတတကံသောတာတတကဟူ၍၎င်းကာနာတတကံကာနာတတကဟူ၍၎င်းသင်္ဝါတတကံသင်္ဝါတတကဟူ၍၎င်းကာယတတကံကာယတတကဟူ၍၎င်းဣတိဘာဝတတကံဣတိဘာဝတတကဟူ၍၎င်းဘုံဘာဝတတကံဘုံဘာဝတတကဟူ၍၎င်းဝုဒ္ဓတတကံဒိသာဝုဒ္ဓတတကဟူ၍၎င်းသထကံမအစင်အားလျော်စွာသောစေတပံရှင်စေယာယီ
Awine boga ruba mewa, awine boga yo shaba gobe, yuide na yuida yo ne, taha dagwa shidi shida, yuida na wakandi, yuida na waka huye, pausadi soai, ime na wa ibo zido di, kamada mota na galaba, kanjam shida yo gala do di. อีโกดีโดดีกามาสุขาระกะลาบากายามิเตยุคละโดดีเนี่ยจ้ะเนาะอเนตวาไตสุเลยะเลยกุโดเนาะโหดิวิจายุคโกละกาอวินิโวกายุชิบาโกละกาสุอีวิดายุคโกละกาอวินิโวกายุชิบาโกละกาสุดารันเนี่ยตะกว่าคิดต่อตะกูมะสานิตะกว่าคิดต่อโหล พี่จ๋าโตลุพี่รู้ได้จ๋าพี่โตลุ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 พี่
ဒီဝိဒါယောဇောလကောအဝိနေဘောဂယောစပါကိုလကောကာနမတရနေတကွာဖြစ်သောကာနတကကလုခောပါတိဇိဝိဒါယောဇောလကောအဝိနေဘောဂယောစပါကိုလကောသေဝမတရနေတကွာဖြစ်သောသေဝရတနာကလုခောပါတိ ဒီဝိဒါယောဂုလကောအဝိနေဘောဂယောရှိမဘောလကောကာယမတရနေတကွာဖြစ်သောကာယတနာကလုခောပါတိဒီဝိဒါယောဂုလကောအဝိနေဘောဂယောရှိမဘောလကောအိတိဘာဝယောနေတကွာဖြစ်သောအိတိဘာဝတနာကလုခောပါတိဒီဝိဒါယောဂုလကောအဝိနေဘောဂယောရှိမဘောလကော ပုံမာဝါယုန်ေတဘာဖြစ်သောပုံမာဝါတကကလုခောပါသည်ဒီဝိဒါယောဂုလကောအဝိနေဘောဂယောရှိမဘောလကောခရယဝုဒုယောနေတဘာဖြစ်သောဝုဒုတကကလုခောပါသည်အာနာကြရတတ္တပိသံသုအဝိနေဘောဂယောရှိမဘောလကောကောင်းပါလားသုအဝိနေဘောဂယောရှိမဘော ช่วยหนูบ่อ๋อมาชื่ออะไรดูตู่อ๋อเอาเนี่ยว่าไปสิบ้าบ่วิญญาณตะวาเสดอ๋อซาวิซาวิจิสู่ดาวกูไม่สู่ดาวกูด้วยล่ะนี่ฟังบ่อยากเลยเนี่ยอยู่ยุงอยู่ดีเนี่ยงาบ่งจีน่ะซาวิตะตะกว่าถึงว่าซาวิใส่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 อย่างนี้สู่ดาวิไส้ดาถ้าซาหมองดีเว้ยนะกู အဝိနေဘောဂယောရှိမဘောလကောဒီဝိဒါယောဇဉ်တကွာဖြစ်သောဇိဝိဒါနဝကကလုခောပါသည်အာပဲဦးဇင်းတို့ရဦးဇင်းတို့အခုဘယ်နှခါဆိုရတော့ကိုကကိုကမတ္တခုဘုရုံးဆိုတဲ့တိုင်မှန်တယ်ဒါဒီအင်းကြီးဆရာတို့ဒီတိုင်ရေးထားတာပဲတခါသူ၂၀စီတော့ယုဂရတုအတွင်းအဲ့ဒါတော့မဆိုနဲ့သာဆုံးပုဂ္ဂိုလ် နဲ့တိုင်ဖတ်ကြတဲ့ဆွေတော်ကြီးပါရဲ့အဲ့ဒါသို့သောနစတစီတော်ဘောကနဲ့ပြောနေတာဒါကိုဆိုသေးတယ်တွေ့လားဒီဝိဒါယောဂောလကောအဝိနေဘောဂယောရှိမဘောလကောသကုပန္တာနဲ့တကွာဖြစ်သည်ရှိသောဖြစ်တော်နဲ့ဖြစ်သည်ရှိသောဘာတူလို့ဆိုတာသို့သို့ စကုပတာနဲ့တကွာဖြစ်သည်ရှိသောစကုတတကဟူ၍စွာဤကိုပါရည်တို့လည်းစွာဤတဲ့နေမြတ်အနေနဲ့တိုင်းတယ်ကိုပါရည်တို့လည်းကြောင်းမှာဒီကမ်းမှာကြောင်းတတ်တာဒါကြောင့်မိပြတ်ထတာဖြစ်တာအမှန်တမ်းမှာကြောင်းတာဤတဲ့လောက်တာအဲဒါကိုဟောတကြီးစွာဤဝါရည်တို့ဘယ်လိုလုပ်မတွေ့ကြရဘူးလေဒီတော့ဘယ်လိုအားပြလို့ရလဲနော်ဗတိကိန်းကဘုရားရှိခိုးရတယ် နောတာရဏဘုံကန္တိဘုသေကိုမနောတာရကိုပါဘုရားဆိုတာသူအိုက်တာ
ตาลีတော့အမှတ်အသားထားလို့ခါကြာခိုးပါလေသူအကြီးကိုခိုးပါလို့ပြောနေတာခဲ့ခဲ့လို့ပဲလို့ပြောတောင်းပြောပြောနော်ဘယ်လောက်အတန်ဒီဆန်းတာဒါမင်းနားမလို့ဘိုးကြီးကိုစားလို့ပြောနော်ဟုတ်တယ်မဟုတ်လားနော်အောင်နေဘောကကိုချစ်ပါကိုတော့ကောင်းပြောပါ ဒီဝိဒါယုဂဒီဝိဒါယုဂတော့ဘာဖြစ်တော်တယ်ဘာဖြစ်ဒီကြီးတော့သူသလားသူသာဟုတ်ကဲ့ဘုရားတက္ကရုပ်လာကိုခေါ်ပါသေးတယ်သူအကြီးတို့တော်တယ်ဆိုင်ဆိုင်တာခေါ်ပါသေးတယ်ပြောတာတော့ဒိဋ္ဌိယဒိဋ္ဌိယတော့ဘုန်းကြီးဘုန်းကြီးကခတ်တင်းနေပြောလို့ဟောပတ်တယ်ဘုန်းကမောင်းပတ်မယ်လို့မလုပ်ရဘူးဒါပြီးတော့ဟုတ်တယ်ဟုတ်လားဒါရတာလေဟမ် ကမ္ဘာသက္ကလာကိုကြီးဒီတက်ပြီလားဟုတ်လားအေးတက္ကလာသက္ကလာကလားဆိုတာကလာကအဖွဲ့စည်းပဲဗျာနော်ဟိုဘုရားတို့မိတယ်လူမိတယ်နော်သူဇလိသူဇလိတွေအုပ်စုလုံးကဒီတော့ဘုမ္မာပြီသူဇလိအုပ်စုလုံးကလာစည်းပဲနော်ကလာဆိုတာအဖွဲ့စည်းပဲဗျာနော်အဖွဲ့စည်းကိုကလာတယ်ဒါ ဒုဒ္ဒကကလားလို့ခေါ်တာရုပ်ဘယ်နှပါအဖွဲ့စည်းတယ်ဆယ်ပါးအဖွဲ့ရုပ်ဆယ်ပါးအဖွဲ့ရုပ်ဆယ်ပါးအဖွဲ့စည်းအဲ့ဒါဇက်ခုကိုနာမည်တတ်တာဒီလူလားဇက်ခုကဇက်ခုဥပ္ပီးတော့ဒါသကကနော်ရုပ်ဆယ်ပါးသရပါးကအဖွဲ့စည်းဇက်ခုဥပ္ပီးတယ်ရုပ်ဆယ်ပါးအဖွဲ့စည်းလို့ပြောတာဒီကတင်းညိုတွေကမှလာတဲ့အတိုင်းပြောလိုက်မှန်လေ တပည့်တော်ပြောတာပူတိကြတယ်ရဲ့သာပါတော့ဆိုလို့နော်သူနာမည်ကြတော့သူလာဇက်ခုကောင်းတတ်ဆောင်မှုလားတဏ္ဍကိုဘောင်းတတ်တယ်ဘောင်းတတ်လားဘောင်းတတ်ဘူးဒါပဲဇက်ခုဇက်ခုပူတိတဲ့ဇက်ခုသာရာပူတိတဲ့ဒါတကရုပ်ဆယ်ပါအပေါင်းကလာပါဝဲစီဒါတကရုပ်ဆယ်ပါပါလေဟောဒါတကရုပ်ဆယ်ပါကလာပါဝဲစီ တက္ကူဥပ္ပီးတဲ့ရုပ်တွေကဝဲစီတက္ကူအဲ့ဒါလည်းဒီတဲ့ဖြစ်တာဘောပြရည်ဒီတဲ့ဖြစ်တဲ့ယုတ်လတ္တိယဘာယုတ်လတ္တိတို့တက္ကူဒါသကယုတ်လတ္တိမှတ်တာနားလည်းဖြစ်တဲ့ယုတ်လတ္တိယဘာယုတ်လတ္တိတို့သောတာပန်ကလာအေးနှာခေါင်းလည်းဖြစ်တဲ့ယုတ်လတ္တိယဘာယုတ်လတ္တိတို့သေမာနတကကလာ ကိုယ်မှာဖြစ်တဲ့ယုတ်လတ္တိကကာယတကကလာနော်မိမမှာဖြစ်တဲ့ဒုက္ခတွေကအိတိဘာဝတတကကလာအတိဟောမိမဆိုရင်ပြောတာအမှလို့ပြောမှာနော်အမဆိုတာမိမလည်းပါတယ်ခွေးမလည်းပါတယ်နော်နမလည်းပါတယ်ကျွဲမလည်းပါတယ်နှစ်မလည်းပါတယ်ကြက်မလည်းပါတယ်အကုန်လုံးအမတွေမှာဖြစ်တာက အတိဘာဝတတကကလအတိဘာဝတတကကုမ္မဘာဝတတကကလအေးကိုတို့တို့ဒီလိုတို့ဗိုက်ထဲမှာနှလုံးဆိုတာရှိတယ်အဲ့ဒီနှလုံးသားမှာဖြစ်တဲ့ယုတ်ကဝိထုတတကကလဝိထုတတကကလနော်အဲဒီဝိဒနဝကလဆိုတာဒီလိုတို့ကာမဘုံသားများမှာမထင်ရှားဘူးကာမဘုံသားများမှာဒီဒကလကမထင်ရှားဘူးနော်ဒီဘဘုံသားများကြမှာ ဒီဝိဒနဝကလကထင်ရှားတာဒီဝိဒဥပ္ပီတဲ့ယုတ်ကူကိုအပွဲစီနော်ဒါပဲအဲ့ဒီလိုမှတ်တာနော်သက္ကုဒသကကလလို့ခေါ်တာအဲ့ဒါသက္ကုဥပ္ပီတဲ့ယုတ်သေးပါအပွဲစီပဲညာဘုရားတို့ဒီလိုရည်စီတယ်မှာအဲ့ဒါသက္ကုဒသကယုတ်ကလတင်ရှင်းနေတာယုတ်ရည်တဲ့နဲ့ဆိုဘယ်လောက်တုံးရှင်းယုတ်ရည်တဲ့ဘယ်လောက်တုံး เออเสวะเสวะเนาะองค์ล่ะยุคยิเตเสวะเนาะยุคยิเตเสวะยุคยิเตเสวะก็คือดีโตอัญญะวายุเสวะจีวิตายุตบะสัพพุตตะวะเออโหกี้ครูนี่ดาถ้าครูโตทุกองค์นี่ดาเดี๋ยวก็ยุคเนเสยิบะได้จริงๆนี่ไคล่ะตะทวีอาวะติโลวายอ သကုပဒါဒသောတာပဒါဒသကုပန္တာဒရူပါယောကာနာယောရတ္တာယောအာဟာရယော
ဒီမောဇီဝိတာယောအဟာရယောဟုတ်ကလားလေကဲကုရဟုကုရဒီမကြီးတာကိုတွေ့တာကဲသကုသတိကယုကလားသကုဝီပြီးတဲ့ဒုစေဘာဝယ်ပြီးဟိုယုံတဲ့စေဘာအစ်တဲ့ကြီးပြန်သံသကုသကုသတိကယုကလားတုံပါသောယုစေဘာကသို့သကုဒတကကလတ်တုံပါသောရုပ်စေပါကသကုဒတကကလတ်တုံပါသောရုပ်စေပါကကထဝီအာဘောတိသောဝါရောသကုပလာဒာဥပါယောကာနာယောသာသာယောအဟာရယောဖြစ်ပါပြီမှန်လို့တဲ့ဆိုရင်ချိုးမှာပဲရတာယောဇီဝိတာယောဘုရင်ဆက်ရစုလေပထဝီအာဘာသူနေတာတော့ကိုယ့်အကူဒီဦးမှာနာမည်တက်တာရှက်တယ်ဦးမှာငါဘာသူလို့ဆိုကြုံးလို့ဒီလေသကုဒနာကလည်းပင်ပါဝင်သောရုပ်စေပါကဟုတ်ဦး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 မီရောဖီရောဘိုးရောဘွားရောသူမျိုးတွေအကုန်ပူရတာငဲအဲ့လိုပြောမှာတော့ဒီတော့ရွာသားကြီးပြန်လာတော့ဒီတော့တခိုးကြီးမြောက်ဝဲနဲ့မြင်းညာရသွားလို့ဟုတ်သကုဒနာကလတ်တွင်ပါဝင်သောရုပ်စေပါကကထဝီအာဘောတိသောဝါရောသကုမနာရာဘူပါယောကန္နာယောရတနာယောသီဝိတာယောအာရယောတို့ဖြစ်ပါသည်။ဒါကဟုတ်ကဲ့။အမှန်ပါ။ဒါကသူတို့ရောက်တော့မရောက်သေးဘူးသူမှုသိမင်းကြတော့သူတို့ခန္ဓာအာရဏဓာတ်ဆိုတာရှိတယ်မူလား။အမှန်။ခန္ဓာအာရဏဓာတ်ခွဲတော့ဟော။ခန္ဓာတော့ဓာတ်ဒီမှာဒီစေဘာကိုသူတို့သကုဒ္ဒသကကလကူတို့အာရဏခွဲခြင်းကဲ့။ဒီအာရဏတွေခွဲရတယ်သူတို့ခွဲပြန်တယ်။ကထဝီတေသောဝါယောတိဖုထဘာယောဖုထဘာယရဏသကုပန္တာရတိသခာယရဏသောဓုပါယုံတိရူပါယရဏကန္နာယုံတိကန္နာယရဏသဒ္ဒါယုံတိရဒ္ဒါယရဏအာဘောဇီဝိတာယောအဟာရယုံတိဓမ္မာယရဏအာဝေဗျာအဲ့ဒါဆရာတန်းကြတော့ဒီလိုပါရာဒီကံကနော်နိတိမှာပါတဲ့အာယတနုအာယတနုတနာဟာရလို့ခေါ်ရဲအာမကိုယ်တိုင်းကသေးသေးလေးနဲ့ဆယ်မှတ်ပါဘာမှမလုပ်ကြတဲ့အဲ့ဒီဆင်မကလည်းအလိုလိုလွတ်နေတာခါလေကျန်တယ်ကျန်တဲ့ဆင်မတွေကလည်းမျိုးကိုယ်ဆင်မလည်းလွတ်ဒီဆင်မလည်းလွတ်ဦးဆင်မလည်းလွတ်ဒီဆင်မလည်းလွတ်ကြားတော့ဘာကြားလို့လဲဒီကတော့ဘုရားနဲ့ဖြစ်ကြတယ်ဆက်ပြေးကြလားသူကလည်းနော်ဒါအောင်တော့နော်ဒီအောက်ကြီးတပည့်တော်သူကဇာရံတနေ့တိုင်းနဲ့ကြီးတာပြီးတာပေါ့ကိုဒီကလေးကအဲ့ဒီအောက်ကြီးရရသူကကြီးပြီးဒါတော့ဒါလည်းပါတာပေါ့နော်ဘူးရည်ဒီကိုယ်တို့ထိုက်တော်စားချနိုင်တာအောက်ကြီးရနေပြီးတော့စားချနိုင်တာပါဆိုပြောနော်အောက်ကြီးမရဘဲနဲ့ထဲတန်းဇာရံစားချတဲ့ကိုယ်ကိုဟောဒီကြတော့ဒီကိစ္စတွေဆိုဟင်ပြောလို့မကောင်းလို့လားမှားလားအော်မနော်သိတော့ဆရာလည်းတော်ရဲ့နော်ဇတိကံလုံးလုံးမူတာဆရာတော်ကိုရေးတဲ့ပါရာဇိကအဖြေလာပါလားသာဘုမအခုတော့နော်တရရင်မှားနေကြတယ်တော်သူသူဝါဝါကြီးတပြီးတော့အခုတန်းခုတာပြည့်နေတယ်ဝိသေတာလေးတော့ပြောပြီပြောပြီတော့ဘုန်းကြီးကတမျိုးပြာဘုန်းကြီးကမှတ်ပါပါကြီးလိုက်တာတရရင်ကခဲခဲနဲ့မှားလားကဲလုံမာတာနော်ဘကကဲမဲနဲ့ပါတော့ကျိုးမသွေးကထုတ်တဲ့သားလို့ဆိုပြီးတော့မသွေးကအဲ့ဒါယူသွဲနေလို့ရှိရင်ကျိုးတော့ကျိုးလည်းမှတ်ထွက်သွားမှာပါနော်မဖြစ်သင့်ဘူးဒါလည်းဟုတ်မှာမဟုတ်ဘူးလေသရာကြီးတဲ့ကြီးကြီးရောက်တာပရိယနော်အဲ့လိုပြေးတာရှိတယ်ဘာလို့ဒီလိုပြရတာလဲဒီအောက်ချင်ပြန်အောင်မပြုတ်လိုက်ဘူးဒိန်ထားလိုက်ဖြစ်တယ်ကျိုးတို့ကအောက်ချင်ကသေးသေးလေးလို့ပြောဟုတ်ပါပဲ။ဒီဒါဒီအခုနော်ဒါသက္ကုဇာရပြောတယ်။သောတာပ္ပဇာရနဲ့ဒုနိတကောဘောကာဏပ္ပဇာရ၊ဒေဝပ္ပဇာရ၊ကာယပ္ပဇာရနော်အဲဒီလို
သောတာပတ္တသောတာဓာတကယုဂလပေါ်ဒီပြူပြောအောင်သောတာဓာတကယုဂလကာဏဓာတကယုဂလဒေဝဓာတကယုဂလကာဓာတကယုဂလနော်အထီးဆိုရင်ဘုံဝါဓာတကယုဂလအမဆိုရင်ဤဘဝဓာတကယုဂလနော်ဒီရောဘုညဓာတကယုဂလနော်ဘုညဓာတကယုဂလတော့အထီးလည်းပါတာပဲအမလည်းပါတာပဲဣဒ္ဓလောကကလတိဟောတာကံ့ကြောင့်ဖြစ်တဲ့ယုဂလကိုစီဟုတ်ကလားဗျာအဲ့ဒီယုဂလကိုစီမှာကဲကိုတော်တို့တပည့်တော်ကယူပသမုဒ္ဒါသာတို့ကပြောခဲ့တယ်လေယောသတ္တဟာရိယဣန္ဒြိယဒီပါရိကံတန်နေဝါဆိုတဲ့တကယ်နော်ဟာရိယကိုဟာရိယဥတည်တဲ့ခါကျတော့ဒါယုဂလလို့ခေါ်တာတော့ဗျာဘုညုဇာတိကယုဂလဣန္ဒြိယယုံ7ပါးကပတာရယုံ5ပါးနဲ့ဘောယုံ7ပါးသီတာယုံ7ပါးဘောင်း7ပါးပေါ့လားဗျာအဲ့ဒီမှာသကုတ္တရာဥတည်တော့သုဒ္ဓတကယုဂလကိုဟုလားဂါရမသာသုသောနာပဇာရဥသီတော့သောနာတကကလဂါနာပဇာရဥသီတော့ဂါနာတကကလဒေဝပဇာရဥသီတော့ဒေဝတကကလကာယတတကဥသီတော့ကာယတကကလအာတတကဣတိဘာဝယုဥသီတော့ဣတိဘာဝတကကလဘုံဘာဝယုဥသီတော့ဘုံဘာဝတကကလဟေးနော်တော်ငါဒီရောကအရိယဝိကပြောပြီးဒီဝိဒဥသီတော်ဒီဝိဒနာဝကကလသိတယ်ဟုတ်လားဒီလိုဥသီတွေနာမည်ဘုံကကံ့ကြောင့်သာဖြစ်တဲ့ယခုပါဥသီဟမ်ဒီကလည်းနာမည်ကြခေါ်ရတာပဲဟုတ်လားအေးဒီလိုမှတ်ထားရဲ့ညာနော်အဲဒီလိုလည်းဘယ်နဲ့ပြောရဲဘယ်လိုမှတ်ပြီးပါဦးလဲပြီးပါတော့ဘာကြည့်ရရဲ့အဲ့တော့ရအောင်အဲ့ရရအပြီးပါဘူးပဲဒါဥသီကလည်းအဲ့လိုမဖြစ်သေးဘူးအဲ့ရဤသက်လားငယ်ဘူးဟုတ်လားငယ်ကံကြောင့်ဖြစ်တဲ့ယုဂလကိုးပြီးတော့ပြီးပြီလာခဲ့သိကြောင့်ဖြစ်တဲ့ယုဂလနော်ရောတဲ့ယုဂလကဘာလဲဒီကတော့မှန်းဒါပဲဖြစ်ဥမိနွားဥမိနွားကမသမုဌာနာကလာပါအောင်နေဘောဂဒီလာဟုတ်ဟုတ်ရအောင်နေဘောဂရူပမေဝသုတ်တတကအောင်နေဘောဂရူပံပနာအောင်နေဘောဂရူပံပနာဟုတ်ပြီအရမောဂရူပံပနာသုတ်တတကသတိဝဂာဝဉ္ဇတိယသဟဂာဝဉ္ဇတိလွယ်ကံဝိသိဝိညာတိသတိဟိဝိဝိညာတိသတကံပြီးတော့ကောသာဝိဇ္ဇတိလௌဒာတိလௌဒာတိတတ်တိဒေဥဒာတိကတတ်တကံသာဝိဇ္ဇတိလௌဒာတိကာယဝိဇ္ဇတိလௌဒာတိဝါရတကံဟုတ်ကလားတမန်ပါဒီဝိဇ္ဇတိသရလௌဒာတိဒေရသကင်စေတိသသိတသမုဌာနာကလာသာငယ်တုန်းကဆိုဒီဟာအနေပြေအနေတရာဘာသိခြင်းသောနာဟုပြန်ပါလေကိုရရိုးတဲ့အဲ့လိုဖြစ်မှာပဲဖြစ်တော့နေခဏမျိုးအောင်နိဗ္ဗာန်ရူပဗနာဗနာကဘုရားပဲကိုကိုရောအောင်နိဗ္ဗာန်ရူပဗနာသုတ္တရကံဒါကအဲ့နောက်ကဘောမာလာဘုထီလာဘောမာဒါတည်းဒီပဲတရားဟုတ်လားဗျာသာဒီဝကာဝိညာတိယသဟဟုတ်လားမှန်ပါကာဝိညာတိနဝကံအဲ့ဒီသာဒီဝလက်ရတယ်သာဒီဝကာဝိညာတိယသဟကာဝိညာတိနဝကံသဘောဝိသိဝိညာတိတတ္တိဝိသိဝိညာတိတတ္တကဟုတ်ကလားဝိသိဝိညာတိဝိကေဝိသိဝိညာတိယသဟဝိသိဝိညာတိတတ္တိသဟဝိသိဝိညာတိတတ္တိဝိသိဝိညာတိတတ္တိသဟဟုတ်ကလားတမဝိသိဝိညာတိတတ္တိသဟဝိသိဝိညာတိတတ္တကအဲ့ဒီကအဲ့ဒီဘုံတည်းပဲတတ္တိဝလိုက်ရတယ်လို့ပြောတာဟုတ်ကလားဗျာတတ္တိဝလိုက်ဟောဒီကအဲလௌဒာတိတတ္တိလားသမားရဲ့အဲ့ဒီလူဒါဒီတတ္တိဝါလေတတ္တိဝါလက်ရမှာပဲလူဒါဒီတတ္တိဝါလူဒါဒီတတ္တိလူဒါဒီကတသကံဟုတ်လားဗျာပြီးတော့ကောခាយဝိညာဝိညာတိလူဒါဒီဝါရသကံဟုတ်ကလားဗျာအေးအဲ့ဒီမှာကြတော့အမှန်ကတော့အနေပြီးတဲ့ခါတော့ပါဠိနဲ့တတ္တိဝါလေလက်ရမှာခាយဝိညာတိလူဒါဒီဟိတတ္တိလို့ထည့်ကိုထည့်ရတယ်ဗျာပါဠိတော်မှာမပါဘူးအပြည့်ငယ်ငယ်တုန်းကဆိုကြာဒီဘုရက်ကိုရအောင်ကြတဲ့
မှတ်ပြီနော်တတိဝလည်းတရားလားတတိဝကာဝိညာတိလௌဒာတိတတိဘာလို့ကာဝိညာတိလௌဒာတိဘာရဇေကဟုတ်လားတတိဝဟုတ်လားမဇိဝိညာတိတတလௌဒာတိဒီဟိတတိဟုတ်လားဝိဉ္ဇဉ်သာဝိဉ္ဇဉ်တိတတလௌဒာတိတေရသီရသကေစီတိဒီရသကံဇာဟိတိဟုတ်လားသတိတာသမုဒ္ဒနာကလာပါဟုတ်ကလားဗျာဒီအဲ့ဒါဒီပြီးတော့ကထဲ့တာတို့လိုက်တာတို့ကိုကိုယ်တို့ပြည်ပြည်ပြောမယ်ကိုယ်တို့ကအလက်ကိုပြည်ပြည်ဆိုတို့အနာဘုရဝါကတို့မနာဘုရဝါကအဝိနေဝေါကာရူပံအဝိနေဝေါကာယောရှိမာတိသုဒ္ဓတကံသုဒ္ဓတကာမိသာတေဝါသောအဝိနေဝေါကာယုတိပင်ကာယဝိညာတိယကာယဝိညာဉ်နှင့်သဟာတဝါစိတိရှိသောကာယဝိညာတိနဝကံကာယဝိညာတိနဝကာမိအဲ့ဒီလူကကလတ်ထဲရောက်တဲ့ကျေတို့တို့ကသုဒ္ဓတကံသုဒ္ဓတကံသုဒ္ဓတကကလပ်ကြီးဒီလည်းပဲကာဝဉ္ဇတိနဝကံသို့ကာဝဉ္ဇတိနဝကံကာဝဉ္ဇတိနဝကကလပ်ကြီးသို့ကာယဝဉ္ဇတိနဝကံကာယဝဉ္ဇတိနဝကကလပ်ကြီးသတိဝလိုက်သို့သတိဝသာဒေဝထောအဝိနေဘောဂယုတိပင်ရှင်းပါထဲသမကွာသူအလိုရောရှင်းပါစီဖြင့်သို့သာဒေဝထောအဝိနေဘောဂယုရှင်းပါသည်ဖြင့်ဝစီဝိညာတိတတေဟိဝစီဝိညာတတရောနဘာတုနေသဟာတဘာဖြစ်သည်ရှိသောအဲ့ဒီကြတော့မင်းသာဘတ်တာသုံးပြီဟုဒီနေရာမှာနဘာလို့ထည့်တာလည်းဒီလိုသေးတယ်မကြိုက်ဘူးဝိဝိညာတ္တယုံသဘာဝနဲ့ဒီလိုခါရတာဝိဝိညာသရယုံသဘာဝနဲ့ဆိုသရယုံကနှစ်ပါးလို့ဖြစ်သွားတာတော်တော်ကြီးပါနော်အတန်အကျတော့ကသိဥ္ကာဆိုပြီးတော့နှစ်ပါးထည့်တာကိုကြိုက်ဝင်ကြိုက်ဘူးဝိဝိညာတိတ္တိဆိုနှစ်ပါးလို့လည်းဖြစ်ပြန်လည်းမပါဘူးထည့်တာလူငယ်ရည်အသိဉာဏ်ရှုပ်ဝင်ပဲဆိုဝိညာဉ်ဝိညာဉ်တိတရိဟောဝစီဝိညာဉ်တိတတေဝစီဝိညာဉ်တတယုတ်တော်နေဒါပဲတပတ်ထဲနေနော်ဆက်ထားလိုက်ဒီကြောင့်ဟောတဟာတကွာဖြစ်သည်ရှိသောဝစီဝိညာဉ်တိတတကဝစီဝိညာဉ်တိတတကကလာမိဒီတိတရိဝလိုက်တယ်နော်ဝစီဝိညာဉ်တိတတိတတိဟိတဟာတော့ဘာရမူလားဟေးဒါဆက်ဆိုရမယ်ဒီသာဓိဝါကလိုက်လာတယ်။လာခဲ့တော့တော့သာဓိဝါသို့သာဓေဝါထောအဝိနေဘောဂယောရှိပါသည်ဖြင့်ဒီကတော့ရှိပါထက်ကိုထက်တာကော။ဒီကြတော့ရှိပါမထက်ဘူးရ။ဟိုမို့သို့တိုင်းတဲ့နေရာမှာနှစ်ပါးသွားတယ်ရော။အတိညာမသိမ့်တင်တာလား။ဒါချုပ်သို့လௌဒာတိလௌဒာသာရှိသောယုံကုမာတုနေ။ဒီလေဦးလို့နေဦးခဏလေး။လௌဒာတိသတ္တေဘာဟောဟုတ်ဟုတ်ကြည့်ရနော်။ပါတယ်ပါတယ်ဟုတ်တယ်သို့သတ္တေတကွာဖြစ်သည်ရှိသောလௌဒာတေကာတတကံလௌဒာတိဧကာတတကကလမိဒေသနာလေးလௌဒာပါရိယရှိတာလௌဒာတေကာတေကာဘုရားတော်ဒီဤဘောဆိုတော့ရဒီဤဆိုတော့လௌဒာတိဧကာဧကာတတကလို့သိဘူးလားဒါပဲဒါကြောင့်တန်ကြီးကလည်းအရေးပါတယ်အရာရောက်တယ်ဒီဒီလေးမျိုးပြေရဘူးအကျိုးကဒါလေးဆိုကောက်ကြည့်မှုတိုင်းပါဘူးကွာလို့လုပ်လာလုပ်ရဘယ်လိုပေါင်းလို့ဆိုတော့တာဒီဝလိုက်ဆိုတာဒေဝထောဝိနေဘောဂယုရှိပါသည်ဖြင့်ကာယဝိညာတိလௌဒာတိခဏလေးအဲ့ဒါမပါဘူးဘာလဲဗာတိပြမဗာတိဆောင်ယုံကြည်ဘာဝိညာတိလௌဒာတိလို့ဘာလဲမပါဘူးဟမ်မပါဘူးမပါတာထည့်ရတယ်ဒီကနေ့ဘုရားကဝိနေကူလာလေးတရားလေးဟမ်ဒီနေရာတွေကဘုရားကိုယ်မပါဘူးလားအဲ့ဒါမပါဘူးလေအမှန်ပါမှာဒီလိုလိုဖြစ်တယ်အဲ့ဒါဘုရားကိုယ်မိတယ်နော်မပါမှန်းသိအောင်ဘုရားကိုယ်လို့ဖြစ်တာဒါကြောင့်အခုကနောက်ပိုင်းမှာဟိုဘာသာဘုရားတော်ကြီးကိုဒါလေးတကယ်ဘာတွေကဘာဖြစ်ပြောဒီလိုဒီလိုဇီဝရေးနဲ့ကျန်တဲ့ထသာဝရိုက်ကြတာကုလိုရနော်ဘာသာရေးကိုတနည်းအားဖြင့်ဆက်ကြည့်လို့ဒီလိုဆိုသုဒ္ဓတာရှိတာကာယဝိညာတိလௌဒာတိကာယဝိညာအာယေရှိကဘူးလေးဘူးလေးချက်တာနော်တို့
กายวิญญาณลௌดาสาจิตอยะตมะโตเนตะเตตะกาปิปิสิตอไปไล่ถ้าเวอะไรแท้สุดากะติตวาจิบะล่ะกาวิญญาณดิลௌดาดิตะเรนไปล่ะบ่บาหุแท้สุมาติอองจอกดาโตกายวิญญาณดิลௌดาดิตวาระตะกังกายวิญญาณดิลௌดาดิตวาระตะกากะลันนี้โอ้พี่โต วจีวิญญาณีตะราลௌดาตะเตมาเวตะดิวะไล่ปะสุมาอ๋อมาตะเดวาทวาวินิภะกะโยชะตาติเมเอ้อะไรกูรู้กูสัจจะตะอะไรกะนี่กูสัจจะโตตรงมาเลยอะไรกะนี่กูสัจจะกูไม่ตะโตวจีวิญญาณีตะราลௌดาติวจีวิญญาณตะราลௌดาสาโตยุทธวาโตเน ตะเดตะวาสิติสีโตโอเคเอ่อเสร็จแล้วล่ะดิโตวจีวิญญาณีตะราลௌดาติติระตะกังสาวจีวิญญาณีตะราลௌดาติติระตะกังกะละนีอิติสาอิชาวาโตกาเสระตะมุฏฐานะกะละภาไสจองฉิโตยุคละโตทีอ่าไสจองดิจองดิสัตติสีโต ဒီကြောင့်ဒီလိုရုပ်ကလေးတို့ဒီအဲဒီမှာသုဒ္ဓတကံတစ်ခုကာယဝိညာဉ်တိလောကံတစ်ခုဒီဝိညာဉ်တိဓာတုကံတစ်ခုဟောကလာရပြီလေသုဒ္ဓတကံတစ်ခုပြောကောင်းကာယဝိညာဉ်တိလောကံတစ်ခုဒီဝိညာဉ်တိဓာတုကံတစ်ခုပြီးတော့ဓုဒ္ဓတိဓုဒ္ဓတိကဓာတုကံတစ်ခု กายวิญญาณีลௌดาติตวาระตะกังตะคูตะคูวิญญาณีสัตตะลௌดาติเจระตะกังตะคูตะคูอารมณ์ทั้งปวงก็ได้ตะมาเอ้ยเสร็จจองชีโตยุคละญาตาโตไสจองชีโตยุคละญาตาโหจะตะกะกะละโตระตะกะละกายวิญญาณีนวากะกะละวสีวิญญาณีตะตะกะกะละ ลหุตาระกะตะตะกะตะกะกายวิญญาณีลௌดาติตวาระตะกะกะละวสีวิญญาณีตะตะกะกะละวสีวิญญาณีตะตะกะกะละวิชิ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 วิญญาณีตะตะก
ဝစီဝိညာတိတတပါဒနာလောဓာရိဟာတိတကောဒနာကာယဝိညာတိလောဓာတိဒွါရကောဒနာဝစီဝိညာတိတတလောဓာတိတေနတောတုဖြစ်ပါသည်စေတောစေတောမြောကလချောင်းတိကသုဒ္ဓရကကလာကာယဝိညာတိနဝကကလာဝစီဝိညာတိတတကကလာလောဓာရိဟာတကကလာကာယဝိညာတိလောဓာတိဒွါရကကလာဝစီဝိညာတိတရလောဓာတိတေတနာကလာဒုစ္စပါတိဒီကြောင့်ဖြစ်တဲ့ယုကလသောတိဤတပိစီဒါဤတပိတွေပြီးတော့ဒယ်ပြီးမှာဆုံးကိုရောရနော်ကာယရမ်းမှာတနည်းဒီကိစ္စဒီလိုပြောရဘူးလေပြောရဘူးလေကြားတော့မရပါဘူးနော်မရဘူးဆိုတာဟိုကာယရမ်းတွေပါလေစစ်ပြီးမှဒီအခြေထုတ်တာသာတွေ့လို့ပြောမိတာပါနော်အဲဒါကာယရမ်းအခွဲ့အဲ့တော့ခင်ဗျာဥဒ္ဒရာဖြစ်တဲ့ဇာတော်လဲရှင်မင်းတို့လမ်းကြောက်တယ်တပီတော့မဟုတ်ဘူးလေပြီးထုတ်တာလေနောက်တစ်ခါအဲ့ဒီပုသ္ကကလည်းနောက်ကြောက်တွေ့တော့ပြီးတော့ပြောတယ်ပုသ္ကဒီလိုလူတွေကြည့်ရပြီးဝန်သားပဲတပီတော့ဒီကငဲပါရဲ့ပြီးတော့ဒါသာမှန်းနေတယ်ဆိုတဲ့အကြောင်းကိုပြောပြတာတော့ပြောပြတယ်ခင်ဗျာကိုယ်ကဟုတ်ပြီမကောင်းတာလည်းပြောတယ်ကောင်းတာလည်းမကောင်းတာမပြောတတ်ဘူးမကောင်းတာပြောတတ်တယ်ဟောတော့တော့ပြောတော့ဘောဟုတ်မှန်ပြီကတော့ဒီကဘုရားကြီးဒီဥမာလို့ရတယ်ပြောမှခံဘူးကိုရနော်သိရတယ်ကိုရကဲပြောမယ်ကိုရသိသိကြောက်နေတဲ့ယုကလ6ခုကိုတို့တို့ကြည်တတ်အဲကိုသိကြောက်ခြင်းတော့သုဒ္ဓသုဒ္ဓတကကလောက်ခေါ်ပါသည်ဓမ္မိမဲ့အမေကယူဆိုင်ထားတော်သူကြီးလို့အမေကအမေမကြားဘူးသူဖြေးစရာကြောက်စဉ်းစားနေကြတယ်။ဒ
ဒီတော့ဒီကတော့သူကသူ့ရသူအမေးနားလဲအောင်နားလဲအဘယ်ကိုစိတ်ကြောက်ပြီးတော့သုဒ္ဓတကကလာဘုရားရှင်ကြီးဟေးအဝိနေဘောမာယောရှင်ဘာကိုစေချောင်းရှင်တော်သုဒ္ဓတကကလာဘုရားရှင်ကြီးဘုရားရှင်ကြီးကမှန်တယ်ဒါပေမဲ့လို့ဒီကမပြီးဆုံးဘူးနော်ဒီကမ်းကြည့်တယ်။အောင်းနေဘောကရှိပါဘူး။ဒီကြောင့်ဒီဒုဒ္ဒကကလည်းဒုဒ္ဒကကလည်းပေါ်လာပြီ။မှန်ပါတယ်။ဒါမှမဟုတ်ဒီကမ်းကြည့်တယ်။နော်။ဒီကမ်းကြည့်တယ်လို့ပြောတာ။အနေထဲတည်းပြောရရင်အောင်းနေဘောကရှိပါဘူးကြီးပြင်ပါတယ်။ဒီကတော့ဘာလို့ပြည့်မရတာလို့။အရင်ကတော့အဲ့ပြင်ထည့်ရှင်းရမယ်။ဒါပေမဲ့အဲ့ဒါပြည့်စုံမှုလားမပြည့်စုံဘူး။နော်။အောင်းနေဘောကရုပ်ရှိပါကဟိုယူပသမုဌာနာတုန်းကလေ။နော်။ဒါကြတော့ဘုရားယူပသမုဌာနာပို့။လက်ကြည့်ရတဲ့ပါဠိကနော်။အောင်းနေဘောကယူပါနိစီဝအာကာသဓာတုသာသတုဝိသံဘူတာနိကံကြောင့်လည်းဖြစ်တယ်စိတ်ကြောင့်လည်းဖြစ်တယ်ဓာတုဝိကြောင့်လည်းဖြစ်တယ်အာဟာရကြောင့်လည်းဖြစ်တယ်ဘုရား။เออดีมาจ้ะเนาะสิทธิ์จองผิดซอดูแท้เนี่ยแท้อ่ะไอ้เตียก็ป้าละไม่ป้าไอ้เตียสิด่าเลยโอเคเนาะสู้สิทธิ์จองผิดซอสิทธิ์จองผิดซออวินัยบอกว่าอายุ10บาโกเป็นองค์ปาเลยนะครับขอบาดีทะพี่စေတောဖြစ်သောအဝိနည်းဘောဂရေစေပါကိုပင်သုဒ္ဓတကကလောခေါ်ပါသည်။စေတောဖြစ်သောသုဒ္ဓတကကလောခေါ်ပါသည်။အောင်းမာဒီကြောင့်ဖြစ်သောဒီနေ့ဆရာမှာဆရာကြီးအောင်းမာရောကြီးတော့ရောင်ချရောင်ချတဲ့တကားရေသို့စေတောဖြစ်သောအဝိနည်းဘောဂရေစေပါကိုပင်စေတောဖြစ်သောသုဒ္ဓတကကလောခေါ်ပါသည်သေကြောင့်ဖြစ်သောအဝိနည်းဘောဂရေစေပါကိုပင်သေကြောင့်ဖြစ်သောသုဒ္ဓတကကလောခေါ်ပါသည်သေကိုကာယဝိညာတိနောကကလောခေါ်ပါသည်သေကြောင့်ဖြစ်သောအဝိနည်းဘောဂရေစေပါကာယဝိညာဝစီဝိညာခေါ်ကလေးပါရစေကြောင့်ဖြစ်သောအဝိနည်းဘောဂရေစေပါကာယဝိညာဉ်ယုတ်ကိုစေကြောင့်ဖြစ်သောကာယဝိညာဉ်နဝကကလောခေါ်ပါသည်စေကြောင့်ဖြစ်တယ်ဆရာမသိပါဘူးကငါမပါပါဘူးအဲလိုကောင်းတဲ့ဒီလိုလက်ကလောခေါ်ပါသည်ရိုးမိတာဟုတ်ပါတယ်ဒီလိုကနည်းနည်းတော့ကျဲကိုတရားမှာအဲဒီအောက်ရောက်မှာကျဲကျဲကျဲအဲ့ဒါကဦးမင်းလေးကိုကြည့်ငါသိငါကြည့်တော့ကိုပြင်းတယ်ကိုကြည့်တယ်အဘယ်ကိုကောင်းတဲ့ဒီနုကကလောက်ခေါ်ပါသနည်စေကြောင့်ဖြစ်သောဟုတ်ပါလေအောင်ပါစေကြောင့်ဖြစ်သောဘုရားရုပ်ရှင်ပါကာယဝိညာဉ်ကိုကာယဝိညာဉ်ဒီနုကကလောက်ခေါ်ပါသည်စေကြောင့်ဖြစ်သောအဝိနည်းဘောဂရုရှိပါကာယဝိညာဉ်ကိုကာယဝိညာဉ်ဒီနဝကကလောခေါ်ပါသည်ဟုတ်ကဲ့ဘယ်လိုဒီဝိညာဉ်ဒီတသကကလောခေါ်ပါသည်စေကြောင့်ဖြစ်သောအဝိနည်းဘောဂရုရှိပါဝစီဝိညာဉ်ကတာယောကိုဝစီဝိညာဉ်ဒီတသကကလောခေါ်ပါသည်စေကြောင့်ဖြစ်သောအဝိနည်းဘောဂရုရှိပါဝစီဝိညာဉ်ယုတ်တရလိုယုတ်ကိုဝစီဝိညာဉ်ဒီတဏှာကလောခေါ်ပါသည်ပါရဲ့အဘယ်ကိုပါလားဒုဒ္ဒတိကတတ္တကကလောခေါ်ပါသည်စေကြောင့်ဖြစ်သောအဝိနည်းဘောဂရုရှိပါသုဘာသာလူတာရူပတာမူတုတာသုဘာသာသမညာတာတို့ကိုလောတာဒေတာတသမကလောခေါ်ပါသည်စေကြောင့်ဖြစ်သောအဝိနည်းဘောဂရုရှိပါသုဘာသာလောတာရူပတာမူတုတာသုဘာသာသမညာတာတို့ကိုလောတာဒေတာတသမကလောခေါ်ပါသည်အဲဒီမှာစေကြောင့်ဖြစ်သောဆိုတဲ့ဒီကလေးကစေကြောင့်ဖြစ်သောဆိုတဲ့တော့ကစေကြောင့်ဖြစ်သောအနိဝေါယျစေပါစေကြောင့်ဖြစ်သော
ဝိပဿနာဝိပဿနာမူတာဝိပဿနာကမ္မညတာကိုဟောသိကြောင့်ဒီတော့ကနော်ဝိပဿနာဝိပဿနာဝိပဿနာမူတာဝိပဿနာကမ္မညတာနည်းနဲ့သဆက်မှာဒါသိတာအောင်ပါနော်ငရုဒ္ဓဒိဋ္ဌိယဥတုသိတာဟာရီသံဃောတိရဲ့နော်ဝိပဿနာလေဥဒ္ဓါဝိပဿနာမူဒ္ဓါဝိပဿနာကမ္မတ္တာဒီယုတ်သုံးမျိုးကဇာတိဥကြောင့်လည်းဖြစ်တယ်သူတုစိတ်တဟောစိတ်ကြောင့်လည်းဖြစ်တယ်အာရကြောင့်လည်းဖြစ်တယ်ဒီမှာကျစိတ်ကြောင့်ဖြစ်တော့ဒီတုံရာရိကနာဥဒိနာသူနဲ့လည်းဆက်ဆက်တယ်ဒီကအောင်းဒီဘောက7ပါးရဲ့ပြီးလို့အောင်းဒီဘောက7ပါးကိုပြင်းနေစသတ်မှာစသတ်တယ်လို့ရှင်းမှာဆိုလို့ပြောပြတာဟုတ်ဒီလိုကာဝိညာတိဒုဒါတိဓောရတကကလောက်ခေါ်ပါသနည်းစေတံဖြစ်သောအဝိညာဉ်ဘာယုရှိပါကာယဝိညာဉ်ယောဒုပါဒလောဒါဒုပါဒမူဒုဒါဒုပါဒကမညာတာဘုဟုကာယဝိညာတိလောဒါတိဓောရတကကလောက်ခေါ်ပါသည်စေတံဖြစ်သောအဝိညာဉ်ဘာယုရှိပါကာယဝိညာဉ်ယောဒုဗ္ဗတာလောဒာဒုဗ္ဗတာဝုဒုဒာဒုဗ္ဗတာကမညာတာတို့ကိုကာယဝိညာတိလောဒာတိသောတာကလောကောဝါဘိဘေကိုသတ္တဒုဝိညာတိသတ္တလောဒာတိဣရတကဘလောက်ခေါ်ပါသနည်းနေတောင်းတေတောဝိညာဘောဂါယုရှိမာသီဝိညာသတ္တသတ္တယောဒုဗ္ဗတာလောဒာဒုဗ္ဗတာမူဒုဒာဒုဗ္ဗတာကမညာတာတို့ကိုဝစီဝိညာတိသတ္တလောဒာဒီရတနာလောဒာပါတိစေချောင်းစေသောဝိညာဘောယုရှိပါဝစီဝိညာလောသတ္တယောဒုဗ္ဗတာလောဒာဒုဗ္ဗတာမူဒုဒာဒုဗ္ဗတာကမညာတာတို့ကိုဝစီဝိညာတိသတ္တလောဒာဒီရတနာလောဒာခေါ်ပါတိစိတ်ကြောင့်ဖြစ်တဲ့ရုပ်ပေါင်းကဘယ်လောက်ရှိတာတုန်း15ပါးရှိတာသူကအခွဲတိဖွဲ့ဖြစ်တဲ့ခါကျဘယ်နှခွဲတုန်း6ခွဲ6ခွဲမှတ်သားနော်ရုပ်ကြီးတွေက15ပါးအခွဲခွဲတော့6ခွဲကလဆိုတာအခွဲတိပဲနော်ကံကြောင့်ဖြစ်တဲ့ယူက17ပါးရှိတာအခွဲတိဖွဲ့တဲ့ခါကျ9ခွဲနော်ဒီကြောင့်ဒီတဲ့ယုက15ပါးရှိတာအွယ်ကြီးွယ်တဲ့ကကြတော့ထောက်ခွဲအဲဒီမှာနော်ဒီကြောင့်ဖြစ်တော့အာဝိဓုဘောဂယုစိပါဒုဘင်းသုဒ္ဓတကကလောက်ခေါ်ပါသည်တဲ့ကြနော်အဲဒါဒီကြောင့်ဖြစ်တဲ့ယုတ်ဒီကသူချင်းတို့ဘယ်ချင်းကစပြီးတုံးယူပါသုဒ္ဓနာပြန်အောင်ပြရတာဟဲ့ပထမဘုံဓမ္မဘုံအစဖြစ်တာမဟုတ်လားဓမ္မဘုံသိရဲ့ဥပကနာဒီကနာဒီကနာလို့ခဏသုံးမျိုးရှိတာကဘယ်အချိန်မှာသိတာရောဥပကနာမှာဟဲ့ပထမဘုံဥပကနာမှာဓမ္မဘုံရဲ့ဥပကနာဥပကနာမှာသိတာမဟုတ်လားအေးဓမ္မဘုံရဲ့ပဋိသန္ဓေစိတ်ပဋိသန္ဓေစိတ်ရဲ့ဥပတိခြင်းပဋိသန္ဓေစိတ်ရဲ့ဥပကနာမှာကံသိတ္တာရောလုံးလုံးမဖြစ်ဘူးဒီကနာမှာလည်းသိတ္တာရောလုံးလုံးမဖြစ်ဘူးဒီကနမှာလဲသိက္ခာယောလုံးလုံးမဖြစ်ဘူးဟောပဋိသန္ဓေစိတ်ရတော့ကကဲ့ရဓမ္မဘုံစိတ်ဖြစ်ရအဲ့ဒီဘုံစိတ်လည်းဖြစ်ရသိကြောင်ဖြစ်တယ်ယုံစဖြစ်တာပဲနော်သိကြောင်ဖြစ်တာယုံစဖြစ်တာဘယ်လိုဖြစ်တော့ဆိုတော့ယုတ်ကအနေနဲ့ပြောရင်ဒုဒ္ဓရိကယုတ်ကလားဗျနော်သိကြောင်ဖြစ်တဲ့အာယုတုံဒုဒ္ဓရိကယုတ်ကလားဆိုတာဘယ်သူတွေတော့အောင်းနေဘောကယောဒီပါပဲအောင်းနေဘောကယောဒီပါဆိုတာဘီရောဂတိအာဘောဒီသောဝါယောပြီးတော့ရူပါယောဝန္တာယောရတာယောအာဟာရယောဟောဒီယောဒီပါဖြစ်တာအဲ့ဒီယောဒီပါကပဲအဲ့ဒီယောဒီပါကလည်းအဖွဲအစည်းနဲ့ဖွဲ့စည်းတယ်ဘာဘာယုကလာတို့ခေါ်တာတော့သုဒ္ဓရတာအေးဒါပဲဗျာနော်ပဋိသင်္ဍေစိရဲ့နောက်ကရဲ့ဖြစ်တဲ့ဘုံစိအဲ့ဒီဘုံစိရဲ့ဥပက္ခဏငါသိတ္တဇာယောအစာလို့ရပြတ်သိတာသိတာဖြစ်တော့ယုက္ကလအနေနဲ့ဖြစ်ဗာယုက္ကလတို့ဒုဒ္ဓတေကယုက္ကလဖြစ်တာဟုတ်လားဒါဝိညာဉ်ဒီလောကဖြစ်မလားဖြစ်ရဲ့ကိုကိုမှမရှိသေးပဲနဲ့ရှိသလားခန္ဓာကိုယ်ကြီးငူရလုံးနေလားဒီဝိညာဉ်ဒီတေကယုက္ကလတော့ဖြစ်မလားဖြစ်အတန်နဲ့ရအောင်မလားအဲ့ဒီနေသားလေးလားမရဘူးဟဲ့ဒါတောင်မရှိသေးဘူးနော်
ါပဲသိကောင်းတာဆိုတော့နော်ဂရုစတယ်ကြီးအမိဓမ္မာကနော်အဲ့ဒါပရိသန်နေစေရဲ့နောက်ကရဘုမကုံစိတ်ကြီးအဲ့ဒီဘုမကုံစိတ်ဥပလက်တိနဲ့တွေ့နေတဲ့သိကြောင့်ဖြစ်တဲ့ဘီအဘောဒီလိုပါရောဒီပါဝိကန္နာကိုရတာအဲယူပါယုံကန္တာယုံရတာယုံအာဟာရယုံဟောယုတ်တိပါဖြစ်တာအဲဒီယုတ်တိပါကအဲဒါသုဒ္ဓတိကကလာလို့ခေါ်တယ်။သိကြောင့်ဖြစ်တဲ့သုဒ္ဓတိကကလာ။ဓာတိဥစ္စာဖြစ်တဲ့သုဒ္ဓကလာသုဒ္ဓတိကကလာမဟုတ်ဘူး။အာဟာရယုံဖြစ်တဲ့သုဒ္ဓကသုဒ္ဓတိကကလာမဟုတ်ဘူးဗျာ။ဒီလိုသိအောင်လို့နော်။အဲဒါမှတ်တာ။နော်။ကဲဒီလိုတော့ဘယ်တော့ကြောက်ရအောင်လို့